atuka apa to bo ba che bua ho ba bo ka ko ba ngo che tu ye e a ba che bu ba che bo apa to bo ka akala ki bia de ko si haleluya amen atuni atu che ni ani tha ni ge pachya de sao sao ya pachya de la pachya de yu sala ne tho khu o ne balun o bo ge pachya de thona bo ko ge sa amen ke ye ma kala mo re tu a atani o kala ho ma om bo khito bu ka mo ka im ba ka mo ka to nu a hon de ge tho ya hala america ge tho de tho ba ne ku ge tho ye ma kala mo re tu a ale la re atu ye no a ku shi u khane me e tu sia खेतो बु है न अतनी थोक ने ओ या अतो फई मा नपि बु है ने तु ने पुई बु के तो ये कलम रे तो चवा कबुर ने कला तो बो बचने तो न बोय पुई ओ सा आमेन रे थोया अकला हनी थोया ओलो गुला बो खा थोती नो रे बो अरे ए यु की ओला यो मा ओवरा सा यो मा ओवरा सा अका जी सन ने अपाय ने ते नी को रो अपाय शिन छेन लखना अपाय शिन छेन लखना भया तखिन नेतत တော်မူပွဲတော်လက္ခဏာနဲ့ပြည့်စုံသောရှိကိုတင်တို့တည်ပူဆော်၍မိမိကိုခန္ဓာကိုဘုရားသခင်အားဆက်ကချင်းတည်ဟုသောတင်တို့ပြုတ်အပ်သောဝတ်ကိုပြုမိအကြောင်းဘုရားသခင်ဤကယုဏတော်ကိုထောက်ထား၍တင်တို့ကိုငါတိုက်တွန်းလို့ဆိုပြီအရိယဘုရားပစ္စတိတော်ဘောပိကိယသာကတ္တရဝေဆွေဆာယနကပတော်ရဲ့အရှင်ချက်တော်တန်ရှင်းတဲ့ဝင်တော်ဖရာကူတော်ကိုကျေးဇူးတင်တယ်။ခဏိမနဲ့မှာအတ္တတော်ဖွင့်ပြခြင်းအဖြစ်ရောက်ရှိတိုင်းကိုအတ္တရဘစကားပြောပြီးဖြစ်တော်ကြောင့်ကျေးဇူးတော်ကိုချီးမောတယ်။အာမင်။ကျွန်တော်မျိုးအစေခံကြုံတီးလည်းပဲယေရှုခရစ်၏နာမတော်အဖြစ်ဒီအမှုကိုပြုဝင်ပါပြီအဖဖရာ။အာမင်။ဒီတမန်ကျမ်းစာထဲမှာရစ်ဆိုတဲ့အရာအများကြီးရှိတယ်။ရစ်အမျိုးမျိုးရှိတယ်။ရှိသေးဘူးလို့ချက်ပါဖြစ်ဖြစ်အောင်ရစ်အမျိုးမျိုးရှိတယ်။အဲ့ဒီရစ်အမျိုးမျိုးထဲမှာပါကျွန်တော်ရစ်သုံးမျိုးအကြောင်းဟောမယ်။ဟာလေလုယာ။နံပါတ်၁ရစ်ကအဲ့ဒီရစ်သုံးမျိုးထဲမှာကျွန်တော်အဓိကအဖြစ်ဘာအကြောင်းနဲ့သွားမလဲဆိုတော့အဖြစ်ဖြစ်ရာရစ်နဲ့ကျွန်တော်သွားမယ်။ရှင်ရက်ကနော်ရှိသေးဘူးနော်ကျွန်တော်ပေါ့အပြစ်ပြရရစ်သုံးလို့အကြောင်းပြောနံပါတ်၁ရှစ်ကဣသရေလလူမျိုးတွေကနေပြီးတော့မှဖယားတစ်ခင်စီမှာရစ်ပူဆော်ကြတယ်အဲ့ဒီရစ်ကပါလဲဆိုတော့အပြစ်ပြရရစ်အဲ့ဒီအချိန်မှာရစ်ကအနေနဲ့တော့အသုံးပြုတာကနွားသုံးနဲ့တိုးသုံးနဲ့စိတ်သုံးနဲ့ဂျိုးငက်သုံးနဲ့နောက်ပြီးတော့မှခုညက်တော့ငါမျိုးတော့အဲ့ဒီငါမျိုးမှာမသူ့ရဲ့အရေးချင်းဟာတဲ့နံပါတ်1အထီးဖြစ်ရမယ်နံပါတ်2အပြစ်အနာစာကင်းမဲ့ရမယ်နံပါတ်3အခါမလဲဖြစ်ရမယ်အဲ့ဒီတော့အဲ့ဒီဣတဲလူမျိုးတွေကနေပြီးတော့မှဖယားသခင်စီမှာရစ်ပူဇော်တဲ့ချိန်မှာတခါရစ်ပူဇော်တဲ့အရာကတနည်းပဲฮาเลลูยาตะคายิปูโซราตะเนเปกะเอราเรกองเกบုံมาปกกู3บาရှိတယ်ခပြီးတော့ตาတော့တန်ရှင်းတော့ဝိညောထို3บาတည်တလုံးတဝါသာစိချင်းနေရာမှာတူတယ်ကက်တီချင်းနေရာမှာတူတယ်ထာဝရအသက်ရှင်နေရာမှာတူတယ်ရွေးနှုတ်ချင်းမှာလည်းအတူတူတလုံးတဝါฮาเลลูยาအဲ့တော့ယေရှုဖယားကနေပြီးတော့တားတော်နေရာမှာဖတ်ခမီးတော်ခွတ်တောင်းတယ်။အဖလူတွေကနေပြီးတော့မှာတဲ့အမြဲတမ်းရစ်ပူဇော်သောအရာကိုမလို့ချင်းပြဖြတ်တော်ကြောင်ငါတို့ရိုက်သွားပြီးတော့မှာတဲ့တခါသေးနဲ့ထာဝရအတွက်ရစ်ပူဇော်ပဲဖတ်ခမီးတော်ကနေပြီးတော့ခွတ်ပြုချက်ပေးလိုက်ယေရှုခရစ်တော်လောကကိုကြွလာဟာလေလုယာယေရှုလောကကိုကြွလာ93နှစ်မှာယေရှုခရစ်တော်ဒီတဲ့လက်ဝါးကားတိုင်းမှာကျွန်တော်တို့အကျွဲလက်ဝါးကားတိုင်းရနေပြီးတော့မှရစ်ပူဇော်ပေးတယ်အသွေးသွန်လောင်းပေးတယ်ဒါကြောင့်ကျမ်းစာကနေပြီးတော့မှသာဝရရွေးနှုတ်ခြင်းယေရှုကိုခံရ၍တဲ့
nua kali atui maho, sek kali atui maho, mimi atui ro atian tan shia chana cheto takaji, weno mui. Hallelujah! Ani yeshu kado le wakare ma puso pito shita. Teka puso piche ya ha, teno, teno. Tower at the Yashipo Aluma, Payata the Nipo Aluma, Gokin and Tapo Aluma, Gabin Cheto Japo Luma, Tower at Dinieto Yachi. Yaman Takoji Bimas. Any Yashakadoku, Lekan Joji, Dotu, Hutan Yadi, Payata Kiyata, the Minachita. Yaman Takoji Bimas. Imashi, Pitasu, Alunuti, and yes, so Payata Kiyata, the Mishi. Hallelujah! Now, when you talk to Jimmy, I have a day, not a Jimmy, don't you? Payada, can you tell me? Payada, can you tell me? Get below, move yet. But now, Jesus can say, I am a Jesus, can do at it, General Ha, I mean, so though, Payada, the beer. Jesus can do, let walk out in my way to Lounge Ayaka Tower. อยากได้ใจสิกาวจิไปมาสิอันนี้เยชูคริสต์อาจจะตะเน็ดจะเอาหาเอาเมียนตอตุเถเอาเมียนตอตุเถเนี่ยฮาเลลูยาเอาเมียนตอตุเถเอาเมียนตอตุเถเนี่ยอยากได้ใจกาวจิไปมาสิอาเมนเอาเมียนตอตุเถเอาเมียนตอตุสุรังกะไอ้กูจะเอาดีเลวิตมาตะหยอดสิเนี่ยไม่ไต่สั่นบ่เนาะไม่ไต่สั่นตัวเสียเนี่ยพอมาเลวิตโชโลมาดิตัวโกไรจินเนี่ยเลวิตโชเร เอ้ตุ้ยเนี่ยนักข่าวเปียเอาโชว์ขันยาเลยตุ้ยโชว์ขันยาเลยเอ้ขับไปจีอยู่ละเป็นเอ็งจะยาวดอกดอกละอันยาจีชาหารอตุ้ยไม่มาดีพี่รู้ป่ะเฮ้ยไม่เคยสั่นเป๊ะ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 ตุ้ยไม่มาจินน่ะไม่จินน่ะตุ้ยไม่มาโชว์มาไม่โชว์ยาฮะบ้ามาเป็นพยาหูไม่ใช่สนาดีพี่รู้ป่ะยาชีเลยก็เนี่ยสู้จีมุ่ยเนี่ยตุ้ยขับไปกูเอ้สิแกเป๊ะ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 เล่าอย่างเลย ตู้ยังไม่มาหาเลยไม่ใช่สันเทศเอาเงินตัวตู้เทศเอาเงินตัวตู้อันนี้เป็นสิกูจะโน่ในงานตะการตัวอย่างตะการเลี้ยงเป็นปานเลยตะการเลี้ยงชาติอะไรเฉยๆเลยตะการเลี้ยงนวลเนี่ยอะไรเฉยๆแต่ในกรุงตะการเลี้ยงชาติสัตย์ยาโร่เช่าดีเลยยานาเรฉยๆเลยชีบาร์เลยเจสุโร่จะเก้าจิ้มและคันซ่า ไอ้เดียวตัวบีส่วนไหนจะโน้มโยตมีอะไรเฮ้ยเฮ้ยเฮ้ยอดบ้าในกองจีเป็นเราขันสาเขียนเลยไปเนาะพูดประธานเนาะจะโน้มเล่นเบียร์ยามันเลยเฟซบุ๊กเลยมาเลยต้องจะโน้มเสียจอมเลยเต้นเล่นเลยจะโน้มเล่นพูดทาราโบจะโน้มเต้นทาราโบจะโน้มตู้ปีเลยอันนี้ตัวเนี้ยมาเจอตัวเลยสุดหรอแล้วใจเลยจะใจเลยง่าหาเลยเอาเงินตัวตู้เมเทเลยง่าเอาเงินตัวตู้ เสียสัจจิกันได้เจนารู้ฮะเอาเงินตัวเยชูคริสต์เถอะเอาเงินตัวตุนยาเจจิฮาเลลูยาเอาเงินตัวตุนยาเจจิอยากได้เจ้ากูจีบีมาสิเนมเบอร์ที่สิบก้าสิบก้าจีรูโตนัวตูจูคุเนี่ยเนมเบอร์ที่สิบก้าเยชูคริสต์เถอะเนมเบอร์ที่สิบก้าเยชูคริสต์เนมเบอร์ที่สิบก้าเจนารู้กันได้ตัวเลมโฮดอบูเยชูเลมโฮดอบู เยชูคริสต์ก็เล็กแค่ยูจีเดตเนจโน่เจเนฮาเลลูยาเจเนจโน่เจเนยังก็จะเข้าใจไปมาสิก็ดีมันได้ยังมาจังเมื่อสิ่งก็ยังมาจังเลยสุโรอายาคัตเต็งเจโตอันโลโซเจโตพยายามตะขี้เย็นยังมาลูกกูยาวสิได้ใจฮาเลลูยาอาชาพยาบุเลมโฮกุนเจ้าเนี่ยพยาบุเลมโฮ เดี๋ยวเดี๋ยวคนนี้ไม่ได้ยับเพื่อผู้เล่นบ่ฮู้น้าวดูมีอยู่ยี่อาชาตัวสกัดสีบัวเจ้าบ่ฮู้เบ็ดตุสีก็ยังมาจัดเลยสุโรอาเตชินามุตอพยาธิเกียร์ยังมาโรเชนุยังมาจัดเลยพยาธิเกียร์ชีโรมาก็ยังมาจัดเลยที่เดี๋ยวมันนั่นมาเลยพยาธิบีโรมาฮู้โอ้ลูกยังโชว์ตลาดยังสู้ตลาดสิบวันซ้ำตัวไอจีตั้งแล้วมาตั้งแล้วพยาสิบวันซ้ำ พูดตลาดชีตลาดพยาเสียบนซ้ำเมื่อตลาดชูตลาดพยาเสียบนซ้ำพยาเสียบนซ้ำตัวอัตตาดีนั่นลงได้เช่นเดียร์ฮาเลลูยาบัดเจ้าเล่นั่นลงได้ยิบุซอฟุลา
ဒါကြတော့ဖိုကတ်ကဥတီတော်ရသည်တဲ့ဘယ်သူအတွက်လဲဆိုတော့ကျွန်တော်တို့ကိုရွေးနှောက်ကြတဲ့တော်မူသောဖရာအတွက်ဟာလေလုယာအာမင်ရောက်ပါဖရာသခင်နှစ်သက်တဲ့ယက်တီအသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖရာသခင်နှစ်သက်ဖွယ်တော်လက္ခဏာအရာကောင်းလေဆိုရအောင်အသက်ရှင်ခြင်းလက္ခဏာ တန်ရှင်ခြင်းလက္ခဏာဖရာသခင်နှစ်သက်ဖွယ်တော်လက္ခဏာအဲ့ဒီအရာကလေဖရာသခင်အနှစ်သက်ဆုံးတော်ရစ်တယ်လေဆိုရင်အဲ့တော့ကျရှိကောင်းကြည့်ပေးပါစေအဲ့တော့တတ္တရရစ်သည်တဲ့တိုးလည်းမဟုတ်ဘူးယေရှုလည်းမဟုတ်ဘူးတင်တဲ့ကျွန်တော်ရဲ့အသက်တာဖြစ်တယ်ဟာလေလုယာဒါဆိုဖရာသခင်နှစ်သက်ရဲ့လား ကျွန်တော်ရဲ့တတ္တကဖျားခင်နှစ်သက်ရလားဖျားချိန်နဲ့ရလားဖျားနှစ်သက်တဲ့အတ္တဘာဘုံတော်ရှိတယ်ဖျားချိန်တဲ့အတ္တဘာကောင်းကြီးရှိတယ်ဖျားဝမ်းမြောက်တဲ့အတ္တဘာခရစ်ချိန်မြောက်ချိန်ရှိတယ်ဟာလေလုယာအဲ့ဒီအရာကကျွန်တော်အတည်းတဆင်းစားရမယ့်အရာဖြစ်တယ်ရောက်တဲ့ကြောက်ကြည့်ပေးပါစေခဏတဲ့တော့ထဲမှာရှိတဲ့မိခင်များတအူးဆောက်ကြတယ်ခဏမနဲ့အရန်ကောင်းအရန်ကောင်း အဲ့တော့ဒီအမျိုးသမီးနဲ့ဆိုင်တဲ့မိခင်နဲ့ပတ်သက်တော့ကျမ်းစာတက်ကျွန်တော်ဝင်ကားသွားမယ်။အဲ့တတာဝတ္ထုလို့ခေါ်တဲ့အစ္စရာဝတ္ထုထဲကရှင်ဘုရင်တပါးရှိတယ်။သူ့နာမည်ကအာရှေယုလို့ခေါ်။အိန္ဒိယပြည်နဲ့ပြည်ရှာပြည်တဲ့ပြည်ပေါင်းဘယ်လောက်ပိုင်ဆိုင်ထားတယ်လဲဆိုတော့တိုင်းပြည်120ပိုင်ဆိုင်ထားတယ်ရှင်ဘုရင်တပါးရှိ။သူ့နာမည်ကအာရှေယုလို့ခေါ်။သူဘာလောက်ကလေးဆိုတော
ြည်တောက်စားကြပြီးတော့မှရက်ပေါင်း20တိုက်သူပြည်သားများနဲ့အတူတကွပွဲချင်းပါတယ်။ I see you, ပွဲချင်းပါ။ရက်ပေါင်း120လဲပြည်လဲပြည်ကိုတတ်တတ်ပြန်လုပ်တယ်။အဲ့ဒါကဘုသူ့အတွက်လဲဆိုတော့သူ့ရဲ့မူးတော့မှတ်တော်ဒီအတွက်နန်းတော်ထဲမှာရှိရသူတွေအတွက်ဆိုပြီးတော့မှခုနှစ်ရက်ပြန်ပြီးတော့မှပွဲပြတ်လုပ်တယ်။ Hallelujah!ဝဲတယ်လို့ခொနည်းရပြည်လဲပြည်ကောသူ့မိမကားတယ်ဝါရှက်တီတဲ့သူ့မိမအရန်လှအရန်လှကျန်းစာကနေပြီးတော့ထရတယ်ဆိုတော့အရန်လှတာနော်ကျန်းစာချဲမလေးအစ္စတာဆိုရဟာရေဘက်ကဆာရာဝါရှက်တီလို့ဆိုတော့ကအရန်လှတယ်တဲ့ဘလောက်များလှမလဲမသိဘူးကျွန်တော်ထင်တယ်မြန်မာနိုင်ငံမှာဆိုလို့ရှိရင်ကျွန်တော်တို့လူပြူဘဝတော့ကပြောတတ်ကြတယ်သူ့ရဲ့ပုံစံကစကိုင်းဟုတ်ကြည့်တဲ့ပုံစံသမားသာချောမချောဝါရှတိအကြောင်းပြောလိုက်တော့နော်မိခင်ကြီးတွေခနဲ့စိတ်အားမငယ်နဲ့သင်ဒီဝါရှတိတဲ့ယေရှုခရစ်တော်ရဲ့တာကြီးချောမတော်အမျိုးသမီးဖြစ်တယ်ဟာလေလုယာချောမတော်မိန်းကလေးဖြစ်တယ်ကြာရောက်တဲ့ကြောက်ကြည့်ပေးပါစေအဲ့ဒါနဲ့အရှင်ရှုကနေပြီးတော့မှသူ့ရဲ့မိန်းမချောမလှပတဲ့အရာကိုပွဲထုတ်ပြီးတော့မှပြသချင်းတယ်အရှင်ယုကဘုသူ့ပုံဆောင်တယ်လဲဆိုတော့ဘုရားကပုံဆောင်တယ်ဝါရှတိကကလေးယုံကြည်သူများကိုပုံဆောင်တယ်ဟာလေလုယာယေရှုခရစ်တော်အပြင်သာမအထပချောမောတော်တဲ့နေ့ကျယေရှုခရစ်တော်အပြင်ပြည့်စုံတော်တဲ့နေ့ကျဘုရားသခင်ကလေကောင်းကင်တစ်ပိုင်းရှိလူရှိမှအမြဲတမ်းပွဲထုတ်ခြင်းတယ်ဟာလေလုယာဟာလေလုယာတဲ့နေ့ကျဘုရားကပွဲထုတ်ခြင်းတယ်ရကတဲ့ကောင်းကြည့်ပြပါစေ။အေးယေရှုခရစ်တော်အပြစ်ဖျားသားသမီးတွေကိုလေဖျားကကျွန်တော်ကိုအယားပဲပွဲထုတ်ချင်။အများရစေ။ရကတဲ့ကောင်းကြည့်ပြပါစေ။လူတွေကတဲ့ကိုပွဲမထုတ်ချင်နေပါစေ။ဖျားကတဲ့ကိုအမြဲတမ်းပွဲထုတ်ချင်။အာမင်။လူတွေကတဲ့ကိုစိတ်ဝင်စားချင်နေပါစေ။ဖျားကစိတ်ဝင်စားနေတယ်ဟာလေလုယာ။ဖျားကအမြဲတမ်းပွဲထုတ်ချင်တယ်။ဘေဘဲတော့တော့ဘေဘဲလာလာ။အိုးငါ့ကိုဖျားပွဲထုတ်။အိုးငါ့ကိုဖျားပွဲဝင်စီတယ်။ဒီမယုံကြည်သူတွေရှိမှငါရှုံးလို့မဖြစ်ဘူး။ဒီလိုရှိမှငါရှုံးလို့မဖြစ်ဘူး။ငါသည်အောင်မြင်သောသူတည်းအောင်မြင်သောသူဟာလေလုယာ။ယေရှုခရစ်တော်အပြည့်အောင်မြင်သောသူဖြစ်သောကြောင့်ငါရှုံးလို့မဖြစ်ဘူး။ကျွန်တော်ရှုံးလို့မဖြစ်ဘူး။
ကျောင်းလဲလို့မဖြစ်ဘူးဖယားဝမ်းနေပါမယ်ဖယားကြည်ခွဲသွားမယ်အဲ့တော့ပဲတကောက်ကြည့်ပြပါစေတနေ့ကျွန်တော်ပြူလဲချိန်ပါလေရွှေလုတ်ကြတဲ့နေ့ရှင်ဖယားအယဝမ်းနေတယ်ဖယားအယကြည်ခွဲတယ်တနေ့ကျွန်တော်ကြောင့်ဖယားသခင်ကနေဝမ်းမနေပါစေနဲ့ဖယားမကြည်ခွဲပါစေနဲ့ဟာလေလုယာတနေ့ကျွန်တော်ကြောင့်ဖယားသခင်ဝမ်းရောက်ပါစေဖယားကြည်နေပါစေ ยาก็จะเอาจีไปပါสิอาเมนแกจีเนาะแกวอชิติขอแกจ้าตาหล่าราเดตาช้อราตัวจ้าไอ้เจ้าวอชิติอ่ะบาเปล่าตะเลยสรเอางาบะลาบะยะสิเนะงามะตั้วบะยะสิเนะจีซะไอ้วอชิตินี่ရှင်บะยินอาชวยอยู่อาจิตูมิพยาผิดยาล่ะရှင်บะยินไม่มาผิดยาล่ะอาชวยอยู่อาจิ นั่นเนาะแท้ตาเนียราไอ้ยังเจซูกันน่ะเนาะเปลี่ยนเสื้อซะเป็นเนี่ยจะนึกดีเยซูคริสต์อาเจลွတ်หยอดตัวตัวเฉยเยซูคริสต์อาเจออกเปลี่ยนตัวตัวเฉยเยซูคริสต์อาเจจวนว่าตัวตัวเฉยฮาเลลูยาเยซูคริสต์อาเจตาเลญัตตะยัดตัวตัวเฉยบายมามาสกาชิเดเจซูกันเนี่ยตัวเบดอคําบักกันมะกองตัว ကတဲ့ရောက်ကြည့်သူများเจซูกันတော်သူမဖြစ်ပါနဲ့เจซูကိုတည်တော်သူဖြစ်ပါနံပါတ်1ဖယားเจซูနံပါတ်2မိဘเจซูဖြစ်ပါနံပါတ်3တလောက်စားဖူးသူ့เจซูတဲ့เจซูกันတော်သူမဖြစ်ပါနဲ့ရောက်တဲ့ကြောက်ကြည့်ပေးပါစေအာမင်ကြီးဆိုင်ဝါရှတိလေးရှင်ဘုရင်အာရွှေယူအားဖြင့်နေဖယားဖြစ်ရလားအာရွှေယူကြောင့်နန်းတော်မှနေရလား อาชวยูเจ้ากระเดออวดสังเวยาอาชวยูเจ้าเนี่ยน่ะยายาอะไรก็ตัวไม่ไล่ดิมาชีตอมิตาสุญาตะเนเจนุติเยชูคริสต์ออาเจนทาวรอัตยะเยชูคริสต์ออาเจออกมีจาเดเยชูคริสต์ออาเจกองที่ขันซาจาเดเยชูคริสต์ออาเจกระเดจวยวะท่านตาจาเดฮาเลลูยาเอติอายาคัดไถลุติพะยาจั่วเบ้ဖြစ်ပါစေ ว่าชัตติยะลิตู้เยจอมอหล่าปาจิงโกลิอาชวยยูอัตตุอัตตมะชินจิงกูปะตุอัตตมะไตชินจิงตะเลสรอตู้ญาอัตตเปอัตตชินจิงเอราก็เพ็ดล่ะยกจิตู้เปกว่ากูเพ็ดจิอาจารย์บะลูกะนี่จันตะปกกูริกะเยชูลาไปจาคูรอตีงกูอัตตปะกูเดปะตุกูสะกะยิงก้าวมะเลเยชูอ่ะเปอเดเกตาบะยิงยกปอยิงเกตาบะยิงกูสะตาจา พญายกปอยพญากูสัตตาจายกจิตุญญากั่วกูเปลี่ยนจิกองจิเนี่ยเปลี่ยนจิถั่วฮาเลลูยาซาตันยกปอกเลยโซยิงซาตันอัจจะอัตถะชิยาพญายกปอกเลยโซยิงพญาอัจจะสักกะยาฮาเลลูยากั่วกูเปลี่ยนจิกูมีตาสุยกองจิเนี่ยเยจั่วซันมาเยซูโหลเจ้าเนาะมาเลเซียลาจาเดอินเดียลาจาเดกะเดชกงลาจา ကိုမဲကဘကောင်စားနေကြတဲ့ဖရာကောင်းကြီးပေးနေတယ်အဲ့ဒီကြားထဲမှာအေးဂျေစုကံပြီးတော့မှဖရာမေတရားမေဂျေစုရှင်ဖြစ်တဲ့ဖရာကိုမေ့နေကြအမလေးမလေးရှာမနေတော့ကကြတော့ဓမြချောက်အော်ပရာစီချောက်ရဲချောက်ဟိုပြေးပြီးဖရာစီမြတ်တဲ့အမေကရောက်တော့ဖရာစီမသွားချင်တော့ဘူးအဲ့ဒါပြတ်သလားဖရာမမီအရာခတ်သိမ်းလို့ဒီဖရာရဲ့ဂျေစုတော့ကောင်းကြီးမှာဖြစ်တယ် เดี๋ยวจะเอาเจซูโรมัตตะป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 าอัจฉาโตมิงลาติอัจฉาโตมิงลาติอัจฉาโตมิงลาติอัจฉาโตนาไม่ใช่ป่ะแกโทรแจ้งชื่อแล้วก็ติชิมอย่าเดี๋ยวฮาเลลูยาต้องจิจุจอยเอาเตนี้ต้องฮาเลลูยาฮาเลลูยาฮาเลลูยาเดี๋ยวจะบอก เยซูโรมัตตะปาเยซูโรมัตตะปาอัจฉาโตมิงลาติอัจฉาโตมิงลาติอัจฉาโตนาไม่ใช่ป่ะไม่ใช่ป่ะอะไรเฉยมาရှင်บะเยอนามาရှိတဲ့ဘူးတော့မတ်တော်ကြီးရနေပြီးတော့မှာရှင်ဘယင်းကြီးကြီးစက်ခင်ဗျားအဖြစ်လူဖြစ်လာတဲ့မိဖယားကများခင်ဗျားအဖြစ်မျက်ตาရတဲ့ကနေမိဖယားကများရှင်ဘယင်းမိမကများတဲ့ရှင်ဘယင်းရဲ့အမိတ်ကိုနာမခံဘူးစဉ်းစားကြည့် ခမရမရကခမရရဲ့ဩဇာမညာဘူးစကားနားမထောင်ဘူးဆိုရင်တိုင်းသူပြည်သားတွေကရှင်ဘုရင်မင်းကြီးရဲ့စကားဘယ်လိုနားထောင်မှာလဲ
တိတ်ပဲရှိတယ်။ဟာလေလုယာ။အမေ။မနေ့ကကျွန်တော်စကားကြတော့ပြန်ပြောမယ်။ကိုမိသားစုတောင်မှမအောင်ချောက်နိုင်ဘူးဆိုရင်အခြားတစ်ပါးကဘယ်လိုအောင်ချောက်နိုင်မှာလဲ။ကိုမိသားစုကတောင်မှမအောင်ချောက်နိုင်ဘူးဆိုရင်ဘယ်သူ့ကိုအောင်ချောက်နိုင်မှာလဲ။ဟာလေလုယာ။ဟာလေလုယာ။ရှင်ဘုရင်ကြီးခမားမိုင်းမကိုတောင်မှမနိုင်ရင်တိုင်းပြည်ဘယ်လိုဥဆောင်ပါလဲဘလို့နိုင်ပါလဲချက်တော့ကနေအတင်းတော်ထဲမှာရှိမိသားစုများကိုမိသားစုကိုနိုင်ရဖယားစကားနဲ့ဥဆောင်နိုင်ရဟာလေလုယာအစစအရာမှာပုံသက်တွေဖြစ်တော့ကနေမိသားစုဖြစ်ရအောင်အဲ့ဒါဖယားလို့ချင်တယ်ရောက်တာကြောက်ကြည့်ပေးပါစေ။အာမင်။အသင်းတော်ထဲမှာကနေ့အသင်းလူကြီးရှိမယ်။လက်တော်ရှိမယ်။နောက်အပြုသမီးကဏ္ဍရှိမယ်။မိခင်ကဏ္ဍရှိမယ်။လူငယ်ကဏ္ဍရှိမယ်။ဆန်ဒေးစကူးကဏ္ဍရှိမယ်။အစစရရှိမယ်။အသင်းတော်ထဲမှာရှိတဲ့ကနေ့ကူဆောင်တော်သူတိုင်းကိုကခေါင်းဆောင်ဖြစ်တော့ကြောင့်ခေါင်းဆောင်လို့မလုပ်ခေါင်းဆောင်နဲ့ခေါင်းဆောင်နဲ့မတူဘူး။တချို့ကဒီနေ့ခေါင်းဆောင်လို့ချင်လို့ခေါင်းဆောင်နေကြတယ်။အကောင်ဆုံးကလေခေါင်းဆောင်ချက်ခေါင်းဆောင်ကောင်းပြီ။ဟာလေလုယာခေါင်းဆောင်ဖြစ်နိုင်ဖို့ရဘာလို့ပြတ်တယ်လဲဆိုတော့တပည့်ကောင်းနောက်လိုက်ကောင်းဖြစ်ဖို့လိုတယ်နောက်လိုက်ကောင်းဖြစ်မှသာရင်ခေါင်းဆောင်ကောင်းဖြစ်လာတယ်ရောက်တဲ့ကြောက်ကြည့်ပေးပါစရှက်တမောကျုပ်စကားကျွန်တော်နင်းခါမယ်ယုံကြည်သူအစစ်တပည့်တော်အစစ်တပန်တော်အစစ်ရှိကျွန်တော်တို့အများအားဖြင့်ကျွန်တော်ကြည့်တဲ့လောက်ကတော့ဒီနေ့ယုံကြည်သူဖြစ်တဲ့နောက်တစ်ရက်ပါလေတမန်တော်ဖြစ်ချင်မကောင်းဘူးလားဆိုတော့ကောင်းပါအကောင်းဆိုတော့ကနေ့ယုံကြည်သူဖြစ်နေနောက်တစ်ရက်တပည့်တော်ဖြစ်နေနောက်တမန်တော်ဖြစ်တာဟာလေလုယာဖြတ်လန်းနည်းနဲ့အငယ်တယ်မသွားချင်တဲ့ဖြတ်လန်းနည်းနဲ့မသွားချင်တဲ့ဝိညာဉ်ကြီးရဆိုတာကလေခေကတိလိုပဲတဆင့်ပြီးတဆင့်တဆင့်ပြီးတဆင့်တချစ်ပြီးတချစ်တက်နေရတယ်ဖယားတုန်တင်နေတက်သွားတယ်။ဖယားတင်နန်းပေးတဲ့တက်သွားတယ်။ဖယားဆုံးမတဲ့တက်သွားတယ်။ဖယားပြုတ်ပြင်းနေတက်သွားတယ်။ဖယားပို့ဆောင်နေတက်သွားတယ်။အဲ့ဒါကောင်းဆုံး။ဟာလေလုယာ။ဒီနေ့ယုံကြည်သူဖြစ်နောက်တည်းရဲ့တမန်တော်ဖြစ်တော်ကြောင့်လေအဲ့ဒီပြဿနာကအရင်ရှိရခဲ့။ခေါင်းဆောင်ပေါင်းဖြစ်ဖို့ရကနေ့တပည့်တော်ကောင်းအရင်ဆုံးဖြစ်ရတယ်။နောက်လိုက်ကောင်းအရင်ဆုံးဖြစ်ရတယ်။ဒီနေ့ခေါင်းဆောင်ကောင်းများတည်လဲပဲခရစ်မိသားစုကိုအရင်ဆုံးဦးဆောင်နိုင်ရတယ်မိသားစုကစရရောက်တဲ့ကောင်းကြီးပေးပါစေအာမင်ဆက်စတူးစကားကျွန်တော်ငားမယ်မိသားစုကိုတော့မှမဦးဆောင်နိုင်ဘူးဆိုလို့ရှိရင်ကျူရှင်ဆရာတော့ကျူရှင်ဆရာပဲဆယ်ရန်မအောင်ပဲနဲ့ကျူရှင်ပြတဲ့သူနဲ့တူတယ်အေးငါလည်းညမဆိုင်လို့ချက်ခဲ့တာအေးအင်္ဂလိပ်ဆိုဘယ်လိုဘယ်လိုဘယ်လိုချက်တရားစဘယ်လိုကျွဲငါလည်းအဲ့လိုပဲဆံပွဲကြောက်ခဲ့တာဆိုရင်ဘယ်လိုကဘယ်သူကလည်းလာသိချင်အောင်ပါလေစင်စားဘောမတော်ချင်တော့အဲ့ဒီအသင်းတော်ထဲမှာရှိကြတော့ဖျားပိတ်သိပ်ပေးချတော့သူများအထူးတဖြင့်အသင်းလူကြီးမှဆာ၍ခေါင်းဆောင်တိုင်းခေါင်းဆောင်တိုင်းကိုမိသားစုစီကဆာရအာမင်ဟာလေလုယာရှင်ဘုရားစင်စားအဲ့ဒီတော့အဲ့ဒီမိဖုရားတွေကမာတဲ့ငါတို့အစာချွေးမကောင်းဘူးလားလို့တော့အရှူယူကလည်းသူနဲ့စဉ်းစားလာဒီလူမျိုးကစကားနားမထောင်မှာတော့ငါလည်းတခြားလူတွေရှာတော့သူစဉ်းစားလာယချိအမျက်ပြေပြီးတော့စိတ်ဆိုးပြေတယ်လို့ခေါ်တယ်ဘာမှလို့ကြတော့စိတ်ဆိုးပြေတယ်အမျက်ပြေအမျက်လည်းပြေလည်းပြေကောအရှူယူဘယ်လိုလဲရှင်မြေမြေမျက်ကြည့်ဘယ်လိုလဲငါတို့ရှာပေးရတော့ဘာလဲအေးရှာကြတော့ရှာပုံတော့ထွက်ကျပ်ပုတ်အဲ့ဒီချိန်မှာဘယ်တယောက်ရွေးထားတယ်လဲဆိုတော့မိန်းကလေး၈ယောက်ရွေးထားတယ်အဲ့တိုက်ဘယ်နှယောက်လဲလဲ၈ယောက်အဲ့ဒီ၈ယောက်ထဲမှာမှာတဲ့ဣသဒါဆိုတဲ့ဣသဒါပါလာတယ်ဟာလေလုယာအဲ့ဒီဣသဒါဟာတဲ့ဘာဖြစ်လို့ရှင်ဘုရင်ကြီးနှစ်ဒုက္ခနဲ့ဆက်မင်းကြီးရနေပြီးတော့မှာယူဒတိုင်းပြည်ဣသဒတိုင်းပြည်ကိုသွားသိမ်းတော့ကျွန်းအနေနဲ့ပါလာတဲ့မော်ဒကဲရဲ့တူမလေးဖြစ်တဲ့သူ့နာမည်ဣသဒါဧစာလီယုတ်လဲဖ
ပုံပြင်လဲရင်ကြီးတယ်ဗျာ hallelujah ပါတယ်လေရုပ်လဲစတယ်ပုံပြင်လဲရင်ကြီးတယ်အချို့ကရုပ်တော့လှတော့ပေါ့ပုံပြင်တော့ပြောမနေအဲ့ဒီကျောင်းစာချက်ပါ extra တားလှအဲ့ကြောင့်တာကနေဒီတားစုများတာသမီးများကိုလည်း Bible name ပြီးထားကြတယ်အမလီကျောင်းစာချက်က extra ထားတယ်လားမမီးနဲ့အပြင်က extra ပြပွေးတယ်လားမမီးကျောင်းစာချက်ကမောရှိဣတလဲခေါင်းဆောင်ကြီးအပြင်မောရှိလမ်းတော့မမဆက်ဘူးအဲ့လိုမျိုးဖြစ်ပါစီ hallelujah အခုကျွန်တော်ရှိဖို့မှရှိသူနာမည်ကဂျွန်လေ။ကြားကြောင်ရောက်လာ။ကြီးကိုနာမည်ဘယ်လိုခေါ်တယ်လဲပြီးတော့ဂျွန်လေ။ဘာလို့လာလဲဆိုတော့ KTV ဖွင့်တယ်။လိုက်ကလပ်ဖွင့်တယ်။ဟုတ်လား။ဘယ်လာလာလဲ။ကျွန်တော်ရန်ကုန်ကပါတဲ့။ခင်ဗျပြောင်းလဲပြီလား။ဆရာပြောမနေတဲ့နှစ်ချင်းခံခဲ့ပြီလား။ကျွန်တော်ပြောတဲ့ကြဲတင်ချင်းမရဘဲနဲ့နှစ်ချင်းခံရင်လေဘဲရှိမဟုတ်ပါနဲ့တူတူ။ပိုတယောက်နှစ်လိုက်ဒီတယောက်နှစ်လိုက်นี่ชิงคันดาญาติได้จีได้มณีเนี่ยอะติเปียงแลตูญาบาสิอาเมนคริสต์จอยาตูญาบาสิฮาเลลูยาพยาตัตติชิเนตูญาบาสิอะกูออนไลน์แทบอายาแคซานี่โกลูนิดดีลูนิดอะมะเลนิดดาไปจีเนนี่จ้ะจนวันนี้หนอหวยยอกว่าတော့จะยุตุงตาตะยอก4ขันนี่ชิงคัน4ขันนี่ชิงคันตัวยัวมาตะเจ๋งเนี่ยกะลีญูมาตะเจ๋งเนี่ยတော့ဝေးရတော့တကြိမ်အဲ့ဒါနဲ့တော့ဝေးမှာသူ့ကိုနှစ်ချင်းပေးတဲ့ဆရာကနေပြီးတော့မှနောက်တစ်ချိန်ပြန်လာတယ်ဟဲ့မိတ်ဆွေညီကိုတဲ့ခင်ဗျားကိုကျွန်တော်နှစ်ချင်းပေးတော့ကတဲ့အင်တာဗျူးမလုပ်ဘူးတဲ့အခုပြန်လောက်ချင်တော့ကြောင့်ပြန်နှစ်နေအင်တာဗျူးလောက်ချင်လို့လေနှစ်ချင်းခံတဲ့သူရဲ့အများကြီးရှိတယ်တက်ကြောရအောင်ပြန်တင်ချင်းမရပဲနဲ့မပြောင်းလဲပဲနဲ့ရှင်နှစ်ချင်းခံတဲ့သူဟာဘဲရှင်ငုတ်တာနဲ့ဘဲရှင်ငုတ်တာနဲ့အတူတူနေရလက်တရီရချာသူနာဘက်ကဂျော့ကျွန်တော်ပြောတယ်ကဲခမ ्यास ီမှာအလုတ်သမားရဲ့ပသူကြီးလဲကျွန်တော်မေးတော့ဟာကချင်ကလည်းပါတယ်တဲ့ဖလမ်းမလည်းပါလားတဲ့အများကျွန်တော်တော့တော့လေအစ္စတာလည်းရှိတယ်ဆာရာရှိတယ်မယ်ရီရှိတယ်အဲ့ဒါပါလေရေဘက်ကလည်းရှိနော်မီလည်းရှိကျန်းစာထက်ကအဲ့ဒီအဖွဲ့လေနိုင်ကလပ်မရှိဘူးရှင်မမရှိနေတာကျွန်တော်ပြောတယ်ကြက်ကြက်တစ်ချက်တင်ပေးမယ်နော်ဆိုတော့ဆရာမဖြစ်လောက်ဘူးထင်တယ်တဲ့တို့ကညမှာလှုပ်လှုပ်တာတဲ့မဟုတ်ဘူးတင်ပေးမယ်အဲ့ဒါနဲ့မနေ့ပိုင်း3မိနစ်ကိုကျွန်တော်ကျန်းစာတင်တော့အဲ့ဒါမှ4ယောက်ပြောင်းလဲတယ်ကချင်လေးအကချင်မလေးရဲ့လစ်စုမလေး4ယောက်ပြောင်းလဲသွားတယ်ပြောင်းလဲတာနဲ့အဲ့ဒီအလုပ်ကလုံးဝထွက်သွားကြတယ် hallelujah ကျွန်တော် Facebook တင်ထားဘာလှုပ်တယ်လဲဆိုတော့ကျွန်တော်သိမထားဘူးနေရာတစ်ခုမှာကျွန်တော်ကက်တင်ချင်းတရားဟောပြီးတော့မှလွတ်မြောက်လာတဲ့သားသမီး5ဦးဆိုပါကျွန်တော် posting ထားတယ်မကောင်းတဲ့နေရာမှာသွားပြကြဆာသွားတယ်အဲတဲလူကြီးတို့ချုပ်လေလိုက်လာရှင်းတာပေါ့ဆရာကျွန်တော်လည်းလိုက်လာမြဲတယ်ခင်ဗျာဘာကြွလိုက်လာမလဲသူတို့ကြည့်ချင်းလို့ကြည့်ချင်းတဲ့စိတ်နဲ့မလာနဲ့လူနာဘူးလို့အဲ့ဒီစိတ်နဲ့မလာနဲ့ဝိညာဉ်ကိုချစ်တဲ့စိတ်နဲ့ပါ hallelujah တချို့ကတော့ရှိတယ်လေเอวินกิลีโรเอวินกิลีเบ่ดาเมเอวินกิลีโรบ่ฮู้เอวากิลีเน่ชีลาชีลาบ่ชีลาชีเดเอวากิลีตะมาเดญาชีเดเอวากิลีตะมาบ่ผิดเดเอวินกิลีตะมาเบ่ผิดบ่ยาบ่แจกองจีไปบ่ซิจีโนยกเล่ซะเดปုံกินเล่ยิจีเดไล่ซะยอกยกกะลีอะเล่ซะปုံกินกะลีอะเล่ยิจีอะมอจุตองบ่เรอะตูเถบียอะมอเยยูบียအကျေရခါ။ Oh Maro Beauty ဘာအွေးရမွေးဘာဆောင်ဖလဲ။ Dori Dor ။မဖြစ်ပါစေနဲ့။ Hallelujah ။ခေဘောခါအပန်းတော်ရဲဟီဘောမတ်ပြချေဘော။ဟေးရောဘောခေးတာပဲဟောခါသွားစမလျက်ချင်းဘော။မဖြစ်ပါစေနဲ့။ရုပ်လဲစပါစေ။ပုံကျင်လဲရင်ချင်းပါစေ Hallelujah ။အတက်တားလဲဆက်ပါစေရုပ်လေးခဏခေါဆုံးပေါ့ခေါဆုံးအေးအမေနော်မပြူချေပါဦးဟာပါဆောင်ဖက်လေးကျနေစရုပ်လေးလှတယ်ပုံပြင်လဲရှင်ကြီးတယ်
ယောက်ကတက်ကောက်ကြည့်ပါစေအဲ့ဒီတော့အဲ့ဒီအမျိုးသမီး၈ယောက်ဟာတဲ့ဟာကဲဆိုတော့မိမအောင်တယောက်ရှိတယ်သူ့စီမှာနေရတယ်သူတန်းနန်းပေးနေရတယ်သူတို့ပေးနေရတယ်တန်းနန်းပေးနေရတယ်အဲ့တော့ဘာလို့ရတယ်လဲဆိုတော့တနည်းပတ်လို့ဘယ်နည်းပတ်လို့ဘယ်နည်းပတ်လို့တနည်းပတ်လို့ကောင်းချက်လောက်ကိုတနည်းပတ်လို့မူရာစီနဲ့နတ်တာစီနဲ့အကျင့်၆လအတွင်း၆လပြင်ဆင်ရတယ်ဟာလေလုယာဟာလေလုယာရှင်ဘုရင်ကိုတွေးဖို့ရလေမူရာစီနတ်တာစီနဲ့တနည်းလုံးလုံးပြင်ဆင်ရတယ်အဘယ်ရှင်တို့တို့ဖျားဖို့ကလေးတွေးဖို့ရဲ့အသက်တာအနေရပြင်ဆင်ရအောင်ဟာလေလုယာအတွင်းလည်းပြင်ရအောင်အပြင်လည်းပြင်ရအောင်အပြင်လည်းပြင်ရအောင်အတွင်းလည်းပြင်ရအောင်အချို့ကအပြင်ပြင်ပြီးတော့မှအတွင်းမပြင်ဘူးတို့ဖွဲ့မဟုတ်ဘူးအတွင်းလည်းပြင်တယ်အပြင်လည်းပြင်တယ်ရောက်တဲ့ကြောင်ကြည့်ပေးပါစေဒါလည်းဆိုရအောင်တို့ဖွဲ့အတွင်လေပြင်လေအပြင်ပန်းလေပြင်တယ်ကျွန်တော်တို့ကလေအပြင်ပန်းတရံတက်ပြင်ကြဒီနေ့ဖျားကြောင်တော့ကျွန်တော်စဉ်းစားအင်ဂျီတစ်ချက်ထုတ်လိုက်ပေါ့ဖြစ်ပါမလားနေတားလေးဆွဲလိုက်ဟာဘာပူမှာပဲတို့ဖျားကြောင်ကလေဟိုမြေအောက်ထဲမှာဆူတော့ဒါလေကျွန်တော်လေဖျားသခင်စီသွားဖို့ကျင်းနေချိန်ပါလေအပြင်ပန်းတရာဦးစားပေးလို့လေမကောင်းဘူးလားကောင်းပါလေကောင်းတယ်တော့ကောင်းတယ်ဒီအပြင်ပန်းတရာဆိုတာလေကလေဘသူ့အတွက်လဲဆိုတော့လူကြီးအတွက်ဟာလေလုယာအတွက်နေလုံးသားသည်ဖခင်အတွက်အာမင်ဖခင်ကြည့်နေတော့ရသည်အတွက်နေလုံးသားအာမင်ရောက်တဲ့ကြောင်ကြည့်ပေးပါစေအာမင်ဒီနေ့ကျတော့ဘာဖြစ်လဲမသိဘူးတန်ရှင်းလို့တော့ဖျားကောင်းကြည့်ပြီးပြန်ခံပြီးမှမလုပ်လာမသိဘူးဟာလေလုယာအာမင်ကျွန်တော်မူရာစီနဲ့နတ်တာစီနဲ့တယ်အတွင်း6လအပြင်း6လတနည်းလုံးသူ့ပြင်စင်တိုင်းပြင်စင်တိုင်းသူ့ရဲ့ဥတီချက် focus ဟာလေသူ့များတွေအတွက်မဟုတ်ဘူးအရွှေယူအတွက်ဟာလေလုယာဒီတာတီးဖို့လာတယ်အာရွှေကြီးတီးဖို့တော့ဖရာအတွက်ဖြစ်ပါစေအာမင်ကိဗတ်တီးဖို့လာတယ်လူတွေအတွက်မဟုတ်ပါစေနဲ့ဖရာအတွက်ဖြစ်ပါစေအာမင်ချာပါဆန္ဒလုပ်တယ်လူတွေအတွက်မဟုတ်ပါစေနဲ့ဖရာအတွက်ဖြစ်ပါစေအာမင်တတ်သိခံတယ်ဖရာအတွက်ဖြစ်ပါစေဟာလေလုယာအထူးမွေးချဲတယ်ဖရာအတွက်ဖြစ်ပါစေအာမင်ဘသူတွေ့လဲဘသူတွေ့လဲဖရာအတွက်ဘသူတွေ့လဲဖရာအတွက်ပါစတာအတွက်လည်းမဟုတ်ပါစေနဲ့အသင်းတော်အတွက်လည်းမဟုတ်ပါစေနဲ့လူမျိုးအတွက်လည်းမဟုတ်ပါစေနဲ့ဖခင်အတွက်ဖြစ်ပါစေအာမင်ဘသူအတွက်လဲတင်းရဲ့အသက်ရှင်မှုတစ်ခုစီတိုင်းအရာခတ်သိမ်းလို့ဒီဖခင်အတွက်ပဲဖြစ်ပါစေအာမင်ဟာလေလုယာအစ်စတင်နေတော့တအားပြင်းနေတင်းနေဘသူအတွက်လည်းဖခင်အတွက်အဲ့လေဆိုရအောင်ခတ်သိမ်းတော့ရလို့ဒီခတ်သိမ်းတော့ရလို့ဒီကိုရောအထဲက၎င်းကိုရောအထဲက၎င်းကိုရောအထဲ၎င်းကိုရောအထဲက၎င်းကိုရောဖော်လုံးဟာဖြစ်ကြဤအရာခတ်သိမ်းဖရာတွေဖရာတွေယေစံစာအိုးအရာခတ်သိမ်းဖရာတွေအရာခတ်သိမ်းဖရာတွေအရာခတ်သိမ်းဖရာတွေငါသည်ဖရာတွေပဲဖြစ်ရပြီအာမင်ဣစရာယေဖိုကတ်စာလီရှင်ဘုရင်ဖြစ်တဲ့အာရွှေယုအတွက်ရောက်တဲ့ကြောက်ကြည့်ပေးပါစေ။အာမင်။ကျွန်တော်ပြန်ပြောမယ်။သင် focus မမှားမိပါစေနဲ့။သင်ရည်ရွယ်ချက်မမှားမိပါစေနဲ့။သင်ဥတီချက်မမှားမိပါစေနဲ့။ hallelujah ။ hallelujah ။ကျွန်တော်ပြန်ပြောမယ်။သင်ရဲ့ focus မလွဲမိပါစေနဲ့။မမှားမိပါစေနဲ့။တဲ့ရဲ့ဖပါချင်းအရာခတ်သိမ်းတို့ဒီတဲ့ရဲ့ယေရှုအရှင်ဖရာတို့ပဲဖြစ်ပါစေ။အရာကောင်းဖြတ်ကောင်းကြည့်ပြပါစေ။ဖရာတို့ပဲဖြစ်ပါစေ။တကြည်အချင်းရောက်လို့ရှင်မြေကကခေါ်ခဲတော့နောက်တစ်ထပ်ကိုသွင်းကြတော့တရားလာတယ်စိတ်တော်နဲ့မတွေ့
တယောက်လာတဲ့တဲ့စိတ်ကုန်နဲ့မတွေ့ဘူးတယောက်လာတဲ့တဲ့စိတ်ကုန်နဲ့မတွေ့ဘူးနောက်ဆုံးပိတ်ပတ်အလဲရောက်လာတယ်လဲဆိုတော့အစ္စရာအလဲရောက်လာတယ်ဟာလေလုယာကြည့်တော့နည်းနည်းတော့ပြောတော့မယ်သူ့အလဲရောက်နေရောက်တော့ရှမေစီလာနေတဲ့အချိန်ပါလေသူ့အထက်ကအမင်းအကြိုင်ကြီးရလေနန်တာကြီးရလေအခန်းတစ်ခုမကဘူးတဲ့နန်းတော်တစ်ခုလို့ကိုအကုန်လို့ထွန်းမိုးသွားတယ်ရပါကြောက်ကြည့်ပါစေခရစ်တော်ရဲ့အမွေးအကြိုက်ကြီးဖျားကြောင်းထဲမှာလည်းမဟုတ်ပါစေနဲ့ဟာလေလုယာဟာလေလုယာဖျားကြောင်းအပြစ်ဖက်မှာလည်းဖြစ်ပါစေမိဖို့ကြောင်းမှာလည်းဖြစ်ပါစေအဲ့ခန်းမှာလည်းဖြစ်ပါစေအလောက်လောက်နေရာမှာလည်းဖြစ်ပါစေဟာလေလုယာအထွတ်ပါလေဖျားကြောက်တဲ့မွေးဆိုင်နဲ့အပြစ်မမွေးတော့ဘူးအဲ့ဒါပြက်တာအစ္စရာရဲ့အမွေးဆိုင်ကလေသူ့အခန်းထဲမကဘူးလေနန်းတော်တစ်ခုလုံးကအကုန်မွေးချိန်သွားတယ်ဗျာရပါကြကောက်ကြည့်ပြပါစေအာမင်မင်းကျွန်တော်တို့အထဲမှာရှိသောခရစ်တော်ရဲ့အမွေးအကြိုင်ဒီဖျားကြောက်တစ်ခုထဲမှာမဟုတ်ပါစေနဲ့အိုကလာဟိုမာတစ်ခုထဲမှာမဟုတ်ပါစေနဲ့အမေရိကတခုထဲမဟုတ်ပါစေနဲ့ကဘာတခုလုံးအထွဲ့ဖြစ်ပါစေအာမင်ဟာလေလုယာဟာလေလုယာကြိုးကြဣသရာဆားလိုက်တာကျောင်းစာဖတ်ကြည့်ဣသရာအရင်ဆားလာပြီဘယ်သူကဘာပဲပြောပြောလူတွေကဆားပဲသူစိတ်ကိုစားအရှင်ယုကငတ်ကိုကြည်နှက်ပါမလားအဲ့ဒါလည်းသူစိတ်မစားကြောက်တဲ့ကြောင်ကြည့်ပြပါစေ။အာမင်။ကျွန်တော်တခါတလေလေး။အေးဒီနေ့ငါကုံတော်ချင်းမနာအချင်းလေးဘယ်လိုလဲ။ချက်ပါစကတာဟုတ်ခါဗာရီမာဟီရဲ။အခွေးလို့ပြောလို့ရှိရင်လေကောင်းတယ်ဆိုလို့ရှိရင်လေနှာခေါင်းပွား။ Yes traffic အရမ်း။အရန်ဆားတယ်အရန်ချောတယ်လို့ပြောကြတဲ့အချိန်မှာလေအဲ့ဒါသူစိတ်ဝင်စား။သူစိတ်ဝင်စားတာအရွှေယူပဲဖြစ်တယ်။ကျွန်တော်တို့ကြောက်ကြည့်ပြပါစေ။အာမင်။ကျွန်တော်တို့ကတော့လေနင်းဒီနေ့ဥဆောင်တာမကောင်းဘူးပြောလို့ရှင်လေနှာမပွားဘူးနှာကစ်ပြီးနောက်တစ်ပတ်မလာချင်ဘူး။အဲ့နေမဥဆောင်ရတာ။ကျွန်တော်မဥဆောင်ဖြစ်ပါလိမ့်။ရွေးတလူလူဘာလူလူ။ဟောရမလား။နှွားပေါက်နှွားထောင်။ရိုးတလူလေနှွားပေါက်နှွားထောင်ဟိုကောက်ဒီကောက်ဘာမအတူတူဖုန်းလို့ဟိုရဟင်းနေမယ်ဒီဟဲ့ကြက်ခါမြန်လည်းပြပွားရမှာပေါ့တင်တရားဟောတတ်တာမဟောတတ်တာလေလူတွေကကျင့်တဲ့ချင်းမကျင့်တဲ့ချင်းမဆိုင်ဘူးဖျားကျင့်တဲ့ဖို့ယူကြည့်တယ်ဟာလေလုယာကောင်းတော်ချင်းမနာဖျားကျင့်တဲ့ဖို့ယူကြည့်တယ်ဟာလေလုယာချမ်းပါဆက်လောက်ကဖျားကျင့်တဲ့ဖို့ယူကြည့်တယ်ဂီးဘော့ဒီယာဖျားကျင့်တဲ့ဖို့ယူကြည့်တယ်ဟာလေလုယာဖျားကျင့်နေပါစေလူကြီးနဲ့အောင်သွားတဲ့သူတွေဟာလေအရန်စိတ်ကောက်ပြဲကြပါလေရလေမယောမရှိနဲ့အဲ့လိုမျိုးရှုပ်ကြည့်သွားလေဇာတိကြီးဆိုဝိညာဉ်သုံးရဲ့ဝိညာဉ်ကလေးလေအချင်းရသွားစိတ်ဆိုးရင်တမျိုးစိတ်ပျော်ရင်တမျိုးဒီကနေ့စပြီးတော့မှကျွန်တော်ချက်တဲ့ဥစ္စာပစ္စည်းအတင်းတော့မှမရှိပါစေနဲ့တော့ဝိညာဉ်ကလေးအစာ၍ဝိညာဉ်လူကြီးတိုင်ဖြစ်အောင်ဟာလေလုယာအကုန်လုံးတို့သည်ဝိညာဉ်တော်နဲ့ပြည့်ဝရအောင်ဝိညာဉ်တော်နဲ့ပြည့်စုံရအောင်အာမင်အတနည်းထူမောရနွားပေါက်နွားထောင်လာဆက်ညချင်းတော့ကကလီကကလီလောက်လာဆက်နွားဤနွားအမောင်လာဆက်ရတော့ချက်ကောင်ကြည့်ပါစေအာမင်ဒါကြောင့်စိတ်ကောက်တယ်လေတိလာသူရဲ့ focus ကလေဖျားပြတ်ပေါ်မှုလို့အတွက်လူတွေကလေကျေးဇူးတင်စကားမပြောရင်မလားတော့ဆယ်ဖို့တခုထဲတယ် bulletin မှာမပါရင်စိတ်ဆိုးပန်းလာရှူတယ်လောင်ပွဲပြည့်ဟူးလို့ခေါ်တဲ့ကျေးဇူးတင်စကားမပြောရင်စိတ်ကောက်ပြီးမလားတော့ဘာကြောင့်လဲသူပန်းဆိုချင်ဆယ်ဖို့တခုထဲချင်းကလေဖျားပြတ်ပေါ်မှုကြည့်လူကိုဦးတည်နေတော့ကြောင့်ဖြစ်တယ်ဖျားကိုဥတည်ရတော့သူတိုင်းလူတွေကယေရှုတင်စကားမပြောရင်တော့မှဖျားသိတယ်ဟာလေလုယာဟာလေလုယာ
ကျွန်တော်တို့ကလေလူတွေကိုပဲအမွန်တင်လူတွေကိုပဲကျေးဇူးတင်ကိုကိုယ်တိုင်ကျေးဇူးတင်စကားပြောမှရှင်နဲ့ကြတဲ့ဖွဲ့ဘောက်ပါစီနေတော့ကနေ့ကမဖြစ်ပါစီနေတော့အတနည်းနဲ့ခတ်တော့ဆောင်နာပဲဆာဟာလေလုယာဟာလေလုယာအာမင်အဲ့ဒါမှရှိပါစီနေတော့အဲ့ဒါမှရှိပါစီအစ္စလာမ်ဟာအရန်လှတာပဲလို့ပြောကြတော့လေလှတယ်ဆိုတဲ့စကားကို तू ဆိတ်ပုံစား အော်ငါ့ကိုအရှင်ယုကညာငါ့ကိုသဘောတွေ့မလားစိတ်တော်တွေ့မလားခြင်နဲ့မလားအရှင်ယုကိုပဲသူအမြဲတမ်းစဉ်းစားတယ်တင်လေဖရာကြည့်နေမှာဖရာဝမ်းမြောက်ပါမလားဖရာမြတ်တက်ပါမလားဟာလေလုယာအာမင်ဖရာကိုဖိုကတ်လုပ်ရတဲ့တိုင်းဘေးပတ်ဝန်းကျင်ကိုယူမစရောက်တာတက်ကောင်းကြည့်ပေးပါဆယ်မင်း อย่างกับเจ้ากองทีนี้ว่าเซเมนอิสตาร์ยောက်เลยยောက်ลาก็ตู้เยอัตตะลีหลาปาได้อะอะเปลี่ยนปันเลยหลาอะจุนะลงตาเลยหลาတော့เลยอาชีพยุคก็ยังซวยลั่นตัวอาจารย์ครับอาจารย์ครับซวยลั่นตัวอะยังฉะตัวเลยจ๋าสาวจิอาจารย์ตู้ฤาโกฉะตาแท้อิสตาร์โกตาอยู่ฉะเลยไล่ซวยเอาอาจารย์ตู้ฤาโก ชาโดตุริโกชะดาเทชะดาเทอิสตาโกตาเยชะเดเอตตะตาลุโคเรอิสตากะปุ่งส่งชินติเตเนจะลุชะเดฮาเลลูยาอะชาโดตุรุเทโจอองกุพะยาตาเยชะเดอาเมนอะชาโดตุรุเทเสียปัดตัวบิพะยากะตาเยชะเดฮาเลลูยาฮาเลลูยาเอจาเลยิจิ ပတ်သူမချစ်ချစ်ချစ်ဖခင်ကကျွန်တော်ကိုချစ်ဆုံးပဲဖခင်ကကျွန်တော်ကိုချစ်ပွဲပြက်ပြီအဲ့တော့ကြောက်ကြည့်ပြပါစေအာမင်ပွဲပြက်ပြီပွဲပြက်သွားတယ်အဲ့တော့တချီချီလေးဘာမှထမလို့တော့ပါယေရှုရှိပါတယ်လေယေရှုနေအောက်ထပါတယ်အကုန်လုံးပြေဆုံးနေအာမင်ဖခင်ကျွန်တော်ချစ်လေးဖခင်ကျွန်တော်နှစ်သက်ရင်လေ ฮาเลลูยาอะยังก้าวเลยกว่าพระยากะจะเราฉิยพระยากะจะเราจิเนยพระยากะจะเราเนตัยอะกอลอปิสุมาบีอาเมนอาเมนโอคลาโฮมามาอาชาตออะเทนโนเทเทนโนอะเทนโนกูพระยากะตายุฉิบาเซอาเมนเทนโนมีตาสุกูพระยากะตายุฉิบาเซเทอะตะกะพระยากะตายุฉิบาเซฮาเลลูยาอะริสกะยังก้าวเลยเนาะ อาจารย์ตอตุฤทธิ์เอตตะกูพยาเอ้อาชีวยุคก็ตายุฉิเดเอราเนี่ยบาซ้อมสิตะเลยติล่ะวาชิติกูอนันเนี่ยตระพูมีพยานี่ซ้อมเนี่ยตระพูกูอิสราโปมาอนินบิรมาลีอนินยกจิมะกะพูเนาะปวยมาตะไปได้เลยอย่างกับเจ้ากองที่ไปมาเอเมน ကျွန်တော်တို့ကိုဖျားချစ်လာပြီဆိုလို့ရှင်လေဖျားမြတ်တလာပြီဆိုလို့ရှင်မျက်နှာตาရချင်းကောင်းကြီးမိလားချင်းနောက်ချင်းကောင်းကြီးမိလားဟာလေလုယာကောင်းကြီးနဲ့ခံစားလာပြီတော့ခံစားလာပြီရောက်တဲ့ကြောင်ကြည့်ပြီပါအာမင်တင့်ကိုဖျားချစ်လာပြီဆိုရင်လေတင့်ကိုဖျားချင်းရောက်တာဖျားမဆာလာနဲ့တင့်ကိုလေမျက်နှာตาရချင်းကောင်းကြီးနဲ့ပေးလာမယ်တင်ဘယ်ဘယ်သွားသွားမျက်နှာရတော့သူဖြစ်လာမယ်ဟာလေလုယာ เนี่ยน่ะชาติตัวทุกข์ขึ้นล่ะเมฮาเลลูยาเนี่ยน่ะชาติตัวทุกข์ขึ้นล่ะเต็นตอชินตัดชินเนี่ยไม่ใส่เต็นฝ่าชินไม่ฝ่าชินเนี่ยไม่ใส่เต็นกูพยาจีนน่ะล่ะอีเต็นกูพยาชี้หยอดเนี่ยมาซะเมเนี่ยน่ะตาปีล่ะเมพยาลุตั้วยินเลยอะยังเอาเจ้าก็จะเอาจีไปบ่ซะเมพยาลั่นถ่นตั้วไปสรุษินเลยอะยังเอาพวกเราเราพยาฮาเลลูยา ฮาเลลูยาอาเมนอาจารย์ตัวตุริแท้เต็งกูพยาไปอยู่ชิอาจารย์กะนี้อ่ะนะซาพี่รอมาไล่ซอยอ๋ออัตถิชินชินลักษณะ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 พยาตะเข็นเนี่ยตะปวยตัวลักษณะพยาตะเข็นเนี่ยตะปวยตัวลักษณะพยาจ้องเท่มาเท่มาหุบบ่สิเลยอาเมนเต็งยောက်ได้เนี่ยท้ายมาไอ้ห่าขึ้นมาสิฮาเลลูยาฮาเลลูยาดีปะลินปอมาเท่มาหุบบ่สิเนาะอาเมนเต็งยောက်ได้เนี่ยท้ายมา
အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖယားသခင်မျက်တပ်ပေါ်တဲ့လက္ခဏာအနေတန်တော့ငါဒီဖယားမျက်မှောက်ကိုထဲမှာရှိတဲ့အနေတန်တိမဆွဲလာအဲ့လိုအသက်ရှင်အစ္စရာကဲ့သို့ဖယားကပြည့်တဲ့တရားချစ်ကောင်းကြီးမြေလာပြည့်ပဲရှင်းမြောက်ပဲဖယားမဆာနဲ့ကောင်းကြီးခံစားလာတယ်ဟာလေလုယာအဲ့လိုလေးနဲ့ကျွန်တော်ခွန်အားပေးခြင်းနဲ့လူစီတိုင်းလို့ပုံမှာဖျားရှင်ကောင်းကြီးပေးပါစေအာမင်